မင်္ဂလာနံနက်ခင်းပါရှင်မနက်၈နာရီနိုင်ငံတကာနဲ့အားကစားသတင်းတွေကိုကျွန်မရွှေစိန်ဝင်းကတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်နိုင်ငံတကာသတင်းတွေပမာတော့အိန္ဒိယနိုင်ငံအနောက်ပိုင်းကမင်္ဂလာပွဲအခမ်းအနားတစ်ခုမှာအစအဦးနေရန်ပြောကြားမှုကြောင့်လူ20ကျော်သေဆုံးသွားတဲ့အထိအမေရိကန်နဲ့မြောက်ကိုရီးယားကိုယ်စားလှယ်ဖွဲ့တွေကနော်ဝေးနိုင်ငံအော့စလိုမြို့မှာလူသဘောတွဲဆုံဆွေးနွေးဖို့ရှိ
ပြောပါရယ်ဗုဒ္ဓဟူးနေ့ညပိုင်းကပြုလုပ်တဲ့မင်္ဂလာအေခံပွဲမှာလေပြင်းတွေတိုက်ခတ်ပြီးပေးရှစ်ဆဲအမြင့်ရှိတဲ့နေရဟာမင်္ဂလာအေခံမှာအတွင်ရှိလူတွေပေါ်ကိုပြိုကျခဲ့တယ်လို့ခရိုင်ရဲ့အရာရှိကပြောပါရယ်ဒီလိုနေရန်ပြိုကျချိန်မှာမင်္ဂလာအေခံမှာအတွင်ဧည့်သည်ရာနဲ့ချီပြီးရှိတယ်လို့ဆိုပါရယ်တန်ရာရှိတဲ့လူ30နီးပါးကိုစေယုံကိုပို့ဆောင်ခဲ့တယ်လို့ရှေးရာရှိအနီ
ရိုးတွေကိုတွေ့ရှိတယ်လို့တာဝန်ရှိသူတွေကပြောပါတယ်အလေးချိန်တန်ခုနှစ်ထောင်နီးပါးရှိတဲ့ဒီသင်္ဘောဟာနိုင်ငံရဲ့အနောက်တောင်ဘက်ကံယူရန်နားမှာလွန်ခဲ့တဲ့၃နှစ်လောက်ကနေမြုပ်သွားခဲ့တာဖြစ်ပြီးအခုနေ့မက်လာကမှပြန်လည်ဆက်ယူခဲ့တာဖြစ်ပါတယ်ဒီသင်္ဘောနေမြုပ်စဉ်လူ300ကျော်တိစုံခဲ့ပြီးအများစုဟာလေးလာရေးခီးထွက်လာတဲ့အထက်တန်းကျောင်းသားတွေဖြစ်ပါတယ်ပြီးခဲ့တဲ့
လူယိုတွေနဲ့ပုံသဏ္ဍာန်တူညီနေပြီးDNA စစ်ဆေးဖို့အတွက်အမျိုးသားမှုခင်စေးပညာဌာနကိုပို့ဆောင်ထားပါတယ်။ဒီမော့ဆယ်ယူပြီးနောက်တွေ့ရှိတဲ့အယိုးတွေကိုရှေ့ချောင်းဝင်ကြီးဌာနကလူအယိုးတွေကိုထုတ်ပြန်ခဲ့ပေမဲ့DNA ဖိလစ်ပိုင်နိုင်ငံအလေပိုင်းနဲ့အနောက်ပိုင်းကကမ္ဘာလက်ခရီးသွားတွေလာရောက်လေးရှိတဲ့နေရာတွေမှာအကြမ်းဖက်သမားတွေကပြည်ပနိုင်ငံသားတွေကိုပြန်ပေးဆွဲဖို့စီစဉ်နေတယ်လို့အနောက်နိုင်ငံတွေရဲ့အစိုးရတွေကသတိပေးပြောကြားခဲ့ပါတယ်။ဒီလိုသတိပေးချက်တွေထွက်ပေါ်လာပြီးနောက်ဖိလစ်ပိုင်သမ္မတဒူတာတေးကလည်းနိုင်ငံအနောက်ပိုင်းရှိထင်ရှားတဲ့နေရာတွေကတခုဖြစ်တဲ့ပါလာဝွန်ကျွန်းမှာလုံခြုံရ
Uti Tare Niarigaro, Bruto Prince Samune, Nesin, Kabale, Kito, Taunchi, Layaute, Mi Aumi, and Ito Wipe de Lusuare, Bruto Prince Akayuram, you are, Pipaning and Darigo, Matakana, so the loop, Yampe, Swelle, Shide, Abu Sidap, Situate, Jarriet, Tasuaya, Niale, Pitello, Tenenus, Asia, Drema, Popia, Tabare, Shin. American name, now Korea, Kosle, Aquaria, no winning, Oslo, Muma, a lot of all twist on Sunibu Shini, they look, Tangoria, you had dream up of their tabare. A little the ball twist on Mugo, bear poesy got Tawin, season Pere, Suraguromatia Babu. Tawin make doing and die when she turn up your is so when she do garo. A little twist on Muga, American name, now Korea, Nanang, a dwell, a beautiful sound, it says an ego, sound champion, I lay me look, much a beautiful tabare. Now Korea Kosele Puebagani, Miao Korea Nangenjai Wenji Tanaye, Miao America Tana Jige Twin San Higa, Usang Sunni Twa Shire Lu Suware, American Suya Bagaro, American Tentaman Hani Bawin Bue Shire Lu Trin Yemi Triga Pyoware, Tabi, Miao Korea Gada, New Lenet Simen Gengo, Semelo Pusui, Gengo Angle Twist Sombo, American Got Lampwin Tare Lu Right Da Dream Up Hobya Tawara Shin. American Atelot or Tony Comediga, Amuta Lungjoe, Tempe Yashiao, Michael Flingo, Rashane Patate, Matanri, P. Apple, Dear Wind Down Sode, and Make Topian like Barre, Manega Jim Bagate, American Shriek of Wedwin, Rashae, Towin Swapamu Abo, Sonsen, Cecilia, and Nene, Tony Comediga, Akulu, Matanri, Down Sularaba, Comedy and Nene Flingo, Rashane Patate, Matanri, P. Apple, Bigate, April Laronga, Patamazo, Mita, Yakan Gabby May, Flinga, Bubon, Songa Put. And get a look, comedy down she do rig up your worry. A little at a little tolay, comedy got Rashane Patate, Matanri, P. Apple, and make dear Wintopian light up, Pitelo, right out of him up of that Tawareshi.
Chile nangaye, see sign rima, see out in a lutare, see warrigo, satin young chani below epidrema pop that tavare. And I doubt Chile nangaha, see out in a lutare, see warrigo, dear way young chari, but a mazon, let the American hangem chilavare. San Diego Muroga, see sign a sima, Bodo nega satin be, Canada nangan tok, see town a lutare, a guy cape yawse, D100, DC100 go young chani be chipare. Chile nangaha, see out rigo, see best sire, tamamaho, bogo ye sire. အောစတြေးလျနိုင်ငံမှာခိုလုံနေထိုင်ခွင့်တောင်းခံသူတူအားဆီးရီးယားနိုင်ငံမှာလူအယောက်20ကိုတပ်ဖြတ်ခဲ့ကြောင်းပြစ်မှုထင်ရှားတဲ့အတွက်အင်စပရမ်မြို့တရားရုံးကထောင်နဲ့တသက်တကျွန်းချမှတ်လိုက်ပါတယ်။အသက်20ခုနှစ်နှစ်အရွယ်အမျိုးသားဟာဆီးရီးယားနိုင်ငံဟုံးမြို့ကစစ်ပွဲတွင်လက်နက်မဲ့ဒါမှမဟုတ်ဒဏ်ရာရစစ်သည်တွေကိုတနက်နဲ့ပြစ်ခတ်ခဲ့တယ်လို့ဆွတ်ဆွဲခံခဲ့ရပါတယ်။အစောပိ
ကိုတနက်နေ့ပြစ်ခတ်ခဲ့တာလို့ပြောပါရယ်သူကိုပြီးခဲ့တဲ့ဇွန်လကအอสတြေးလျနိုင်ငံအနောက်ပိုင်းမှာဖမ်းဆီးရမိခဲ့ပါရယ်သူဟာဒီဆွဲချက်တွေကိုညှင်းဆို့ထားပြီးသူ့ရဲ့ရှေ့နေကလည်းသူဟာမှားယွင်းဆွဆွဲခံရတာကြောင့်တရားရုံးကချမှတ်တဲ့ပြစ်ဒဏ်ကိုအယူခံဝင်သွားဖို့ရှိတယ်လို့ပြောပါရယ်စီးရီးယားနိုင်ငံကစစ်ရာဇဝဲမှုနဲ့ပတ်သက်တဲ့ဖြစ်စဉ်တစ်ခုကိုအอสတြေးလျနို
အာကစားသတင်းတွေဗမာတော့မယူသိမ်းမှာနောက်တရာသည့်စက်နေချင်တယ်လို့ပြောလိုက်တဲ့အသင်းကောင်းဆောင်ဝင်းရုံရဲ့သတင်းပါဝင်စိတ်ဝင်စားပွဲအာကစားသတင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင် ဒီပြမော်နေဟိုရဲ့ပထမပွဲထွက်ကစားသမားစီးရင်မှာနေရာမရပေမယ့်မန်ယူသင်းမှာနောက်ထပ်တရာသည့်ထက်နေခြင်းသေးတယ်လို့မန်ယူသင်းကောင်းဆောင်ဝင်းရိုနီကပြောလိုက်ပါတယ်ရိုနီကကျွန်တော်ဒီသင်းမှာကစားခဲ့တာ73နှစ်ရှိခဲ့ပါပြီဘာဖြစ်လို့ဆက်မနေခြင်းရမှာလဲဒါပေမဲ့ကျွန်တော်ဘောလုံးကစားခွင့်တော့ရချင်ပါတယ်လို့ထုတ်ဖော်ပြောဆိုလိုက်ပါတယ်အသက် 32နှစ်ရှိနေပါသေးတယ်ဒါပေမဲ့ဒီနှစ်ဘောလုံးရာသီမှာပုံမှန်ပွဲထွက်ခွင့်မရခဲ့တာကြောင့်တရုတ်ဒါမှမဟုတ်အမေရိကန်ကိုပြောင်းရွှေ့ဖို့ရှိနေတယ်ဆိုတဲ့ကောလာဟလတွေထွက်ပေါ်နေခဲ့သူလည်းဖြစ်ပါတယ်ရှင် ချန်ပီယံရှစ်အသင်းတစ်သင်းဖြစ်တဲ့လီဒ်ယူနိုက်တက်ရဲ့ရှယ်ယာရှင်ရက်ဒရီဇာနီကလာမယ့်ဆယ်ရက်တွင်အသင်းရဲ့ရှယ်ယာအားလုံးကိုဝယ်ယူပြီးတူတဲ့ပိုင်အသင်းဖြစ်လာတော့မယ်လို့ကြေညာလိုက်ပါတယ်။လီဒ်ယူနိုက်တက်အသင်းကိုရက်ဒရီဇာနီနဲ့မက်ဆီမိုဆယ်လီနိုတို့ကရှယ်ယာပူးတဲ့ပိုင်ဆိုင်ခဲ့တာဖြစ်ပြီးဆယ်လီနိုကရှယ်ယာတွေကိုရောင်းပြီးနှုတ်ထွက်တော့မှာဖြစ်တယ်လို
ဒီနေ့ကတော့ပရိသတ်တွေကထွက်ခွာဖို့ဆန္ဒပြနေတဲ့အဖြစ်တွေနဲ့ရင်းဆိုင်နေရတယ်လို့လည်းသက်ဆန်းသတင်းမှရှိသားခဲ့ပါတယ်ရှင်။ အစင်းနေတဲ့ညာဂျန်ခန်စစ်ကစားသမားဟက်တာဘယ်လာရင်ကိုအစင်းနေတဲ့ကစာချုပ်တစ်ချုပ်ဆိုလိုက်ပြီးဖြစ်ပေမဲ့စိတ်ဝင်စားနေတဲ့အသင်းတွေရှိနေတုံးပဲလို့အေးချင်းဖြစ်သူဗိုဒီနက်ကပြောလိုက်ပါတယ်။ဘယ်လာရင်ကမကြသေးခင်ကအစင်းနေတဲ့တက်တန်းတိုးစာချုပ်ချုပ်ဆိုခဲ့ပေမဲ့စိတ်ဝင်စားနေတဲ့အသင်းနှစ်သင်းသုံးသင်းလောက်ရှိနေတယ်လို့လည်းဗိုဒီနက်ကပြောပါတယ်။ဗိုဒီနက်ကစာချုပ်တစ
ဒီနေ့ကိုဒီမှာပဲရှင်းနာပါမယ်ဒီကနေ့မနက်9:00ခွဲမှာလဲသတင်းစီစဉ်ထားတဲ့သတင်းတွေကိုတင်ပြပေးခဲ့ပါတယ်ရှင် ထရိုင်းနေကိုဒီမှာပဲရှင်းနာပါမယ်ဒီကနေ့မနက်9:00ခွဲမှာလဲသတင်းစီစဉ်သစ်တွေကိုဆက်လက်ထုတ်လွှင့်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်